စားသုံးသူအငင်းပွားမှုနဲ့ပတ်သက်ပြီးတိုင်ကြားမှုတွေမှာမဆောင်မှုနဲ့ဆိုင်တဲ့မကျေနပ်မှုတွေကြောင့်တိုင်ကြားမှုတွေပါဝင်လာပြီးယခုနှစ်ဧပြီလကနေအောက်တိုဘာလအထိတိုင်ကြားမှု200နီးပါးရှိတယ်လို့စားသုံးသူရေးရဦးစီးဌာနကနေသိရပါဗျ။2018ဧပြီလကနေဩဂတ်လကုန်အထိအမှုပေါင်း150ကျော်ရှိယခုအောက်တိုဘာလအထိဆိုရင်အမှု200နီးပါးရှိနေပြီဖြစ်တယ်လို့သိရပါဗျ။2019ခုနှစ်ကတော့တိုင်ကြားမှုပေါင်း104မှုရှိခဲ့တဲ့အတွက်တနှစ်လုံးရဲ့စုစုပေါင်းတိုင်ကြားမှုထက်ပိုများနေတာပဲဖြစ်ပါတယ်။တိုင်ကြားလာတဲ့ဝန်ဆောင်မှုလုပ်ငန်းတွေနဲ့ပတ်သက်ပြီးစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနစားသုံးသူရေးရာဦးစီးဌာနညွှန်ကြားရေးမှူးဦးစွေတင့်ကျူကပြောပါဗျ။ဝန်ဆောင်မှုဆိုတာအများကြီးပါ။အဲ့တော့အဲ့ဒီမှာကျွန်တော်တို့ကဒီခီးသွားတဲ့ဝန်ဆောင်မှုဘိုင်းတွေရဲ့နောက်တစ်ခုကတော့ကျွန်တော်တို့ဒီ after sales service တွေပေါ့နော်အဓိကတော့ warranty တွေ guarantee နဲ့ဆိုင်ပါ။မူလ marketing လို့တော့ပြောထားတာနေတကယ်လက်တွေ့နဲ့မကိုက်ညီတာမျိုးတွေပေါ့။အဲ့ဒါမျိုးတွေကျွန်တော်တို့တိုင်ကြတာမျိုးပါ။နောက်တစ်ခုကတော့ကျွန်တော်တို့က mobile communication တွေနဲ့ပတ်သက်လို့ကျွန်တော်တို့စီတိုင်ကြတာနေတော့အရင်တိုင်ကြားမှုတွေကိုနေပြီးတော့ရုံးမှလာရောက်တိုင်ကြားရပြီးအခုအခါမှာတော့တိုင်ကြားလာပုံစံကိုပေးပို့မယ်ဆိုပါကစာချုပ်တွေ၊ကုတ်အမှားလာတွေဒါမှမဟုတ်အယောင်းပြေစာတွေစတဲ့စာရွက်စာတမ်းတစ်ခုခုကိုမိတူနဲ့တကွာပူးတွဲပေးပို့ဖို့လိုအပ်မှာပဲဖြစ်ပါတယ်။တိုင်ကြားမှုတွေကိုတိုင်နဲ့ပြည်နယ်အလိုက်စားသုံးသူအငင်းပွားမှုဖြည့်ရှင်အဖွဲ့စားသုံးသူတရင်ပြန်ကြားရင်းနဲ့တိုင်ကြားမှုလက်ခံဆောင်ရွက်ရေးလုပ်ငန်းကော်မတီကနေဖြည့်ရှင်ဆောင်ရွက်ပေးတာဖြစ်တယ်လို့သိရပါတယ်။